ဟန်ဝတ်ဖြစ်မှလူဝတ်လဲ၍သူရှင်ရာဇာဒီရထံတွင်ပဏိပညာရှိဖြင့်အမှုထမ်းခဲ့သောမင်းကန်စီသည်အကယ်ပင်ရှေ့ဖြစ်နောက်ဖြစ်များကိုအတိအကျနမိတ်ဖက်ဟောနိုင်သူဖြစ်နေလေရောသလားမင်းကန်စီပြောခဲ့သောအရှင်မတလားတုဒ္ဒမာယာမကြခင်ပြန်လာပါလိမ့်မယ်အားလုံးနေသားကြဖြစ်သွားပါလိမ့်မယ်ဆိုသည့်စကားသည်မှန်ခဲ့လေသည်နနက်အစောပိုင်းကမျက်ရည်ဆက်လက်ဖြင့်နန်းတော်မှထွက်ခါရွှေလောင်းတော်ပေါ်ပါသွားသောမေမေသည်နေထန်းတစ်ပြမရောက်ခင်မှာပင်နန်းတော်သို့ပြန်ရောက်လာခဲ့၏မိနှိပ်ပြင်ဆင်ပေးထားသောဆက်ရထက်တွင်အိပ်ပျော်နေစေရှိသည့်ရှင်စောပုငယ်သည်ပင်မေမေပြန်ရောက်လာသည်ကိုမသိလိုက်အပူလေးသခင်မထမေမေပြန်ရောက်လာပြီမိနှိပ်ကလှုံလို့တော်မှကြောက်ဝတ်မော်ပန်စွာအိပ်ပျော်သွားသောရှင်စောပုနှိုးထလာခဲ့သည်မိနှိပ်စကားကိုရုတ်တရက်မယုံခြင်းသို့သောမေမေအကယ်ပင်ပြန်ရောက်လာသေးသည်မေမေကအိပ်ရာထဲမှသမီးငယ်ကိုပွေချလိုက်၏သမီးလေးရဲ့ဟုကရုံကင်းရေယိုရင်းပါခြင်းအပ်ထား၏မေမေပါပြန်တွင်မျက်ရည်များမရှိကြတော့မင်းကြီးသမိန်ပြစားနှင့်အမတ်တိန်တို့ပြန်ပါမလာကြခမည်းတော်ချင်းသေးကြီးလည်းမရှိမင်းကန်စီတယောက်တော့ပြုံးနေသောမျက်နှာဖြင့်ခလန်းလန်း၌ရပ်နေသည်မေမေပြန်လာပြီလားမေမေပြန်ရောက်ပါပြီကွယ်မေမေဘယ်သွားရလဲဟင်ရွှေလောင်းတော်ကြီးနဲ့မေမေကိုဘယ်ခေါ်သွားကြတာလဲမေမေကဘာဖြစ်လို့ရွှေချစ်ခတ်ပဝါအစ်စ်ကိုခြုံရင်းနဲ့ငိုပြီးပါသွားရတာလဲမေမေဘယ်ရောက်ခဲ့တာလဲဘာဖြစ်လို့လိုက်သွားတာလဲဟင်မသိနားမလည်နိုင်သောအကြောင်းအရာတွေကိုဒလက်ဆက်မေးလိုက်၏မိနေကတခုခုဝင်ပြောရန်ကြိုးစားရင်းဘာပြောရမှန်းမသိဖြစ်နေစဉ်မေမေကမူသမီးလေး၏မိကွန်းတွေကိုပြောဖို့စကလုံးစီနေဟန်ရှိမင်းကန်စီရှေ့တိုးလာသည်အရှင်မအပူလေးနားလည်နိုင်မဲ့စကားတွေနဲ့ရှင်းပြဖို့သင့်ပါတယ်ကလေးရဲ့နှုတ်နယ်တဲ့နှလုံးမှာအထင်မြင်လွဲမှားမှုအညိုမဲ့မဆွဲစေသင့်မှုထင်ပါတယ်ငါဘယ်ကနေဘလို့စရှင်းပြရမှာလဲမင်းကန်စီရဲ့မေမေသည်တားရဲတွင်ထဲမှာခုန်တက်လွတ်မြောက်ခဲ့သောတမင်မငယ်ကဲ့သို့အကြောက်မပြေသေးဟန်ရှိ၏သို့သောရှင်စောဖို့တတိထားမိသည်ကောင်းကောင်းတတိထားမိသည်တမင်မငယ်ကဲ့သို့လှပရှွန်းဆိုသောမမေ့မျက်လုံးများ၌အကြောက်မပြေနိုင်သောထိတ်လန့်ခြင်းနှင့်အတူတင်းမာသောတစုံတစ်ခုခိုအောင်ဝင်ရောက်နေသည်မမေ့မျက်လုံးများမှာရခင်ကထိုကဲ့သို့အရေးရောင်မျိုးကိုမတွေ့ဘူးကဲထိုစဉ်တွင်ပညာရန်နန်းဆောင်ထဲဝင်လာသည်ပညာရန်သည်ရှင်စောပုနှင့်တမိပေါမောင်နှမအရင်ရှင်စောပုထက်အကြီးဖြစ်၏သို့သောအကိုရာပညာရန်နှင့်ရှင်စောပုတင့်မြတ်လာသည်မဟုတ်ချေပညာရန်သည်နှမငယ်ကိုမခံချင်အောင်နောက်ပြောင်တက်သူဖြစ်သည့်အပြင်ခမည်းတော်နှင့်သူ၏သူရဲကောင်းကြီးများကိုအားကြကအရွယ်နှင့်မလိုက်စစ်သွေးဝင်နေသူလည်းဖြစ်ပေသည်ဟောမေမေပြန်ရောက်နေတယ်တိတ်အော်စရာကောင်းတာပဲဘာဖြစ်လို့မေမေပြန်လာတာလဲတောင်းမလူလင်ချောင်းဝါကနေပြီးမက်တလုံးကြီးရဲ့တိုက်လင်နဲ့တူပါသွားပြီထင်တာပညာရန်သည်လေမွန်နန်းလေးတစ်ခုလိုခက်ကြမ်းကြမ်းဝင်ရောက်လာရင်သူထင်ရသူပြောချလိုက်၏ဟင်ပြောစမ်းပါဦးမေမေရဲ့မက်တလုံးကဘာပြောလိုက်တယ်လဲသူတိုက်ပွဲထွက်သွားပြီလားမေမေကဘာဖြစ်လို့သူရဲ့ကောက်နောက်ကနေလိုက်မသွားတာလဲမင်းကန်စီကပညာရဲ့မင်းသားငယ်ကိုလက်ဆွဲကြိုလိုက်သည်အရှင်သားလေးရဲ့မေမေလိုက်သွားစရာမလိုတော့ပါဘူးနန်းတော်ကိုပြန်လာပါပြီမက်တလုံးလဲစစ်ထွက်သွားပါပြီအော်ပန်နေကြီးမင်းကန်စီပါလားအမဟိုကောင်မလေးကတော့မေမေရင်ခွင်နဲ့တိုးကပ်ပြီးဘာဖြစ်လို့ဖတ်ထားတာလဲနင်တို့မိမသူတွေဟာအရေးဆိုရင်ရင်ခွင်နဲ့တိုးဝင်ရတာနဲ့ဖတ်ထွယ်ထားရတာနဲ့ဒါပဲတက်တယ်ဟောဒီမှာအပူလေးကြည်စမ်းဟိဒါပါလဲတိလားပညာရန်ကမင်းကန်စီလက်ထဲမှယုံထွက်ကခါးစီကျိုး၌ခြိထားသောတစုံတစ်ခုကိုဆွဲထုတ်ပြသည်ဓမြောင်တိတိလေးဖြစ်၏လှပသောရွှေနားကုတ်ဓမြောင်အင်္ဂလိပ်ထဲမှဓားသွားကိုတဝက်တစ်ပြက်ဆွဲထုတ်ထားသည်တွေ့လားမြောင်းများနဲ့ပသိမ်ကရန်သူတွေတက်လာရင်တိုက်ခိုက်ချေမုံမို့ဒါဘယ်အားရတယ်ထင်တယ်လေတက်မှုမင်းမက်တလုံးကိုယ်တိုင်ကငါ့ကိုပေးထားတာပညာရန်သည်မက်တလုံးခေါ်လကုံးအိမ်ကိုစံပြသူရဲကောင်းကြီးဖြစ်အားကျကြည်ညိုနေသူဖြစ်၏တွေ့လားအပူလေးဟန်တာဝတီနိုင်ငံတော်ကြီးရဲ့ရန်သူတွေမှန်သမျှကိုငါကတင်းနေငါဖြူရနဲ့တိုက်ထုတ်မှာဟိုးဒါတွေနင်တို့မိန်းကလေးတွေနားလည်မှာမဟုတ်ပါဘူးလေနင်တို့မိန်းမသူတွေကနန်းဆောင်ထဲမှာနေရင်းနဲ့အလှပြင်းမဲ့နသားလိမ့်မဲ့တပင်ပွဲတွေတက်မဲ့ပန်းနေပန်းမဲ့မိချောင်းဆောင်တီးပြီးတေးသချင်းကြီးမဲ့ဒါပဲတည်တာကလားမဟုတ်ဘူးလားမိတ်ကန်စီ
မမဲရင်ဝင်ထဲမှာရှင်စောဖို့ဝုန်းကနေထွက်လာ၏မျက်ရည်စာတို့ကောင်းစွာမချောက်တတ်သေးသောမဲမဲအကြောင်းကိုမိမိသိသလောက်ပဲမသိသေးပဲသူထင်ရမြင်ရတွေစွတ်ပြောနေသောအကိုတော်ဗညာရန်ကိုတီးမခံခြင်းတော့ဗညာရန်နင်ဘာတွေရှောက်ပြောနေတာလဲဒီမနေ့ဒီမှာဘာတွေဖြစ်သွားသလဲဆိုတာနင်မသိပဲနဲ့ထင်ရမြင်ရတွေစွတ်မပြောနဲ့ဗညာရန်ရုတ်တရက်အံ့အားတင်သွားပြီးမှတဟားဟားရည်သည်ဟာဟာဟာအပုလေးကကြက်တဲ့မာလေးပါလားဟေးငါ့ကိုရန်နေဘာတွေများတွေ့လို့ဗါတဲ့ဒီမနေ့ဘာတွေဖြစ်သွားတယ်ဆိုတာမသိပဲနဲ့ဟုတ်လားဟွန်းနင်သာမသိရှိမှငါကသိလိုက်သမျှအကုန်လုံးသိတယ်နင်ဘာတွေသိလို့လဲပညာရန်ဘာတွေသိရမှာလဲငါပြောပြမယ်နားထောင်ပသိမ်သားတွေလှေတက်အလုံးရင်းနဲ့တက်လာမယ်ဆိုတာသိလို့သူ့ရှင်နဲ့စစ်တီမှုမှတ်တွေခေါ်သလိုမခေါ်စမ်းနဲ့ခမီးတော်ကိုခမီးတော်လိုပဲခေါ်ပါပညာရန်ခမီးတော်ကလကုံးအိမ်ကိုလှေတက်နဲ့ကြိုတိုက်ဖို့တောင်းမောင်လူလင်ချောင်းဝါမှာတက်ဆွဲပြင်ဆင်မှုအမိန်ပေးတယ်လေမဟုတ်ဘူးလားမင်းကန်စီကခေါင်းငင်သည်မမေကမူတားတော်ကိုတန်တော်ကြည့်နေ၏အသက်12နှစ်ပင်မပြည့်တတ်သေးသောသားငယ်သည်စီးဆရာအကြောင်းကိုဤမြစိတ်ဝင်စားနေပြီလားဟုသောအံ့ဩမှုဖြစ်လေသည်နားထောင်လိုက်စမ်းအပူလေးအဲ့ဒီတောင်းမောင်လူလင်ချောင်းမှာတက်ဆွဲထားတဲ့လကုံးအိမ်စီကိုဂုံပြုတ်ချီးမြှောက်တဲ့အနေနဲ့သူ့ရှင်ခမီးတော်ကငါတို့မေမေကိုလှုပ်ပေးတယ်မေမေကိုယ်တိုင်ကုန်းကွက်တော်မှာကွန်းထည့်ပြီးလကုံးအိမ်စီကိုအပုတ်ခိုင်းတာတိလားအဲ့ဒါသူရဲ့ကောင်းကိုအားပေးချီးမြှောက်လိုက်တာပေါ့ဒီတခါအံ့အားသင့်ရသူမှရှင်စောပူအိုးမေမေလိုမိဖုရားကြီးတစ်ပါးကစစ်မှုအမတ်ကျွံုံလကုံးအိမ်စီကိုကုန်းကွက်တော်သွားဆက်ရတဲ့လားအဲ့ဒီလိုဆက်တာဖို့ကိုလည်းခမီးတော်ကိုယ်တိုင်ကအမိန့်ပေးတဲ့လားရင်ထဲ၌တစ်ချက်စူးကနေဖြစ်သွား၏ပညာရန်ကမူအာဘာတရဆက်ပြောနေသည်တိတ်စိတ်ဝင်စားစရာကောင်းတယ်တိလားအပူလေးကုန်းခွက်တော်သွားပိုးတဲ့ငါတို့မေမေကိုသူရဲ့ကောင်လကုံးအိမ်အားအနီးကပ်မြင်လိုက်တော့ဘလို့ဖြစ်တယ်ထင်တယ်လေဘလို့ဖြစ်တယ်လဲရင်ပညာရန်ဟာလကုံးအိမ်အားငါတို့မေမေကိုကြိုက်သွားတာပေါ့မေမေလှုပ်ရှားဖြစ်သွားသည်မင်းကန်စီကမတဲမကွက်ရေရွတ်ခပညာရန်ကိုဆွဲခေါ်ရန်ကြိုးစားသည်ပညာရန်ကအဆွဲမခံပဲခုံထွက်လိုက်ပြီးငါတို့မေမေကတိတ်လာတာမဟုတ်လားလကုံးအိမ်ကြီးကြိုက်တော့တာပေါ့အဲ့ဒီမှာရင်လကုံးအိမ်ကငါတို့ခမီးတော်စီကိုမေမေကိုမှမရရင်သူစစ်မထွက်နိုင်တော့ဘူးလို့မင်းကြီးတမိန်ပြက်စာတို့ကိုပြောလိုက်တဲ့အမတ်တိန်လည်းရှိတယ်တဲ့ဟုတ်တယ်မလားမင်းကန်စီကိုရော်လေးအရှင်သားနားထောင်အပူလေးအဲ့ဒီမှာငါတို့ခမီးတော်ကလည်းဟုတ်လားဒါဆိုရင်လကုံးအိမ်ငါမိဖုရားမင်းယူတော့စစ်သားနိုင်အောင်တိုက်ဆိုပြီးပေးလိုက်တာဗျအဲ့ဒါကြောင့်မေမေကိုဒီမှာပြန်တွေ့နေရတော့ငါအံ့ဩနေတာဘာကြောင့်လကုံးအိမ်နဲ့အတူပါမသွားတာလဲခမီးတော်ကသူ့ရဲ့ခေါင်းကြီးယူတော့လို့ပေးလိုက်ပြီးဥစ္စာကိုကဲပြောစမ်းမအောင်မင်းကန်စီဘာကြောင့်မေမေကလကုံးအိမ်တော့ပါမသွားရတာလဲဗညာရန်တိတ်လိုက်စမ်းတင်းမဆူရဲသောအတန်မေမေဤအတန်ဖြစ်၏အမြဲတစေနူးညံ့ချိုသာသောမေမေထံမှတခါမှမကြစဘူးတင်းမဆူရဲသည့်အတန်ထွက်ပေါ်လာသောကြောင့်ရှင်စောပူပင်တုန်လှုပ်သွားသည်ဗညာရန်မင်းတမြောင်ကိုပြန်သိမ်းပြီးလေသားဆောင်ကိုတွားကစားနေလိုက်စမ်းတမေမ၏မျက်လုံးများသည်ချက်သိမ၏မျက်လုံးနှံများအဖြစ်ပြောင်းလဲသွား၏ပညာရန်သည်မေမေကိုအံ့ဩစွာကြည့်ရင်ခေါင်းငုံသွား၏မေမေပြောနေတယ်မင်းတွားကစားကြည့်တော့ပညာရန်တချင်လုံးမုံတိုင်းဆင်နေသောလေနီချမ်းငယ်သည်လေးစင်နှမောင်းတစ်ခုလိုပျောက်ပြဲသွား၏ပညာရန်သည်ခေါင်းကိုက်ဆိုင်ချကခြေကိုစောင့်နှင်းလျက်ဓမြောင်ကိုဒအိမ်နဲ့စောင့်သွင်းကထွက်သွားလေသည်ရှင်စောပူလေးကအကိုရောပညာရန်ကိုဂီယူမထားအားတော့ကြားလိုက်ရသည့်အဖြစ်အပျက်တွေကြောင့်ဂရုံကရင်ကြီးဖြစ်လာ၏ခမီးတော်အမိန်နဲ့မေမေကလကုံးအိမ်စီကိုကိုးတော်သွားဆက်ရတဲ့လားလကုံးအိမ်ကမေမေကိုကြိုက်သွားပြီးမိဖုရားကိုမှမရရင်စစ်မထွက်နိုင်ဘူးပြောတဲ့ဒီအခါမှာခမီးတော်ဟာမေမေကိုစစ်ထွက်အဆဲဆဲလကုံးအိမ်ထံသို့ပုတ်လို့မေမေရှက်ကြောင်နာကြီးစွာခေါ်လိုက်မိတော့ကို့အတန်ကို၆ကတ်တုံရင်နေကြောင်းသတိထားမိ၏အဲ့ဒါတွေတကယ်ပဲလားယင်သမီးလေးရဲ့အပူလေးရဲ့မေမေမိတန်းချက်သည်ငင်းဆန်ကွယ်ဝဲသောအဖြေမဟုတ်ဝန်ခံသောအဖြေစကားဒီလိုစကားမျိုးမကြားခြင်းပညာရန်ပြောသွားတာတွေမဟုတ်ပါဘူးအပူလေးရဲ့ဟုမေမေပြစ်ပြက်သားညင်းလိုက်စေခြင်းသည်မင်းကန်စီဒါတွေတကယ်ပဲလားယင်
ပန်နိမင်းကန်စီသည်ကိုနှစ်ရွယ်သမီးတော်လေးရှင်၌မျက်နှာအောက်ချလျက်တောင်းတောင်ကြီးရန်နေသည်ပြောစမ်းပြောကြစမ်းမှာမင်းကန်စီခေါင်းမော်လာ၏အပူလေးသခင်မဒါတွေကိုခေါင်းထဲအားထုတ်ပစ်လိုက်ပါကလေးရဲ့အခုမဲမဲလေးနန်းတော်ကိုပြန်ရောက်လာပါပြီလကုံးအိမ်လည်းစစ်ထွက်သွားပါပြီဒါဟာသူတို့စစ်သူရဲကောင်းမင်းယောက်ျားကြီးတွေအချင်းချင်းတယောက်ပေါ်တယောက်ထားရှိတဲ့ယုံကြည်မှုသစ္စာစောင့်သိမှုတွေကိုပြတဲ့စမ်းသပ်မှုတွေပါတကယ်တော့လကုံးအိမ်ဟာသူ့သခင်မမိဖုရားတလားသူရမာယာကိုအပူလေးမိတော်ဖြေပါမင်းကန်စီဗညာရန်ပြောသားတာတွေတကယ်ပဲလားဗညာရန်သည်လေနီချမ်းလေးတစ်ခုလိုဝင်ရောက်လာပြီးလေစင်နှမောင်းတစ်ခုလိုမွေးနောက်ဝေရမ်းသွားပြီးမှပျောက်ပြဲကပြန်လဲထွက်ခွာသွားသည်ဆိုလျှင်ယခုအခါရှင်စောဖို့သည်လျှက်စီးမုန်တိုင်းလေးတစ်ခုနဲ့ဖြစ်သည်ဟုဆိုရပေမည်မင်းကန်စီကအကောင်းဆုံးဖြစ်တစ်ခုပေရန်စ조사ရှာဖွေနေသည့်နဲ့အတန်ကြာမြစဉ်းစားပြီးနောက်အခုအားလုံးနေသားကြဖြစ်သွားပါပြီအပူလေးသခင်မဘာနေသားကြလျှက်စင်မုန်တိုင်းဝင်းကနေပြတ်သွား၏ဒီလိုတွေဖြစ်ပြီးတဲ့နောက်မှာဘယ်လိုလုပ်နေသားကြဖြစ်တော်မှာလဲမင်းမဲဟာဟေးအပူလေးရေရှင်စောပူဤတုံရင်နေသောမိတန်တန်ကိုဖျက်တောက်လိုက်သောအတန်တစ်ခုနန်းတော်တကာဝါမှပေါ်လာ၏ဗညာရန်နှင့်အသက်ချင်းမတိမ်မယိမ်းရှိသူတမိန်စီသူဖြစ်သည်တမိန်စီသူကခမည်းတော်ဤတူတော်ဖြစ်သည်အပူလေးရေဟိုနေ့ကဒူများစိုက်ထားတဲ့စပယ်ယုံကလေးလေအပွင့်နေပွင့်လာပြီလိုက်ကြည့်စမ်းဟန်တာဝရီရွှေနန်းတော်တွင်ဝဲရှေစောပူဤတယောက်ထဲသောခင်မင်နှစ်လိုဝဲကစားပေါ်တမိန်စီသူကပြုံးရှင်စွာပြောနေ၏စီသူကိုတော့ရှင်စောဖို့အကယ်ပင်တန်ရောစဉ်ရှိသည်စီသူသည်လေနီချမ်းတဲ့ဘွယ်ဖြစ်သောပညာရန်နှင့်ဆန့်ကျင်ဘက်လေပီနုကလေးလိုအမြဲတစေနူးညံ့အေးချမ်းသူဖြစ်၏ရှင်စောဖို့ပေါ်မှာလည်းအကယ်ပင်အနွနာခံသူဖြစ်၏စီသူပါလားမောင်နှမလေးကိုစပယ်ုံပြဖို့လာခေါ်တာလားကောင်းတယ်သွားကြည့်ကြမေမေကကမန်းကရန်ဝင်ပြောသည်ဟုတ်ကဲ့အကြီးတော်တွေဝီအပူလေးရေစပယ်ုံလေးပတ်ပတ်လေးမှာအဝါရောင်မြေကပ်ပန်းလေးတွေစိုက်ကြဖို့ငါလာခေါ်တာနင်းရဲ့စပယ်တွေကဖွေးဖွေးဖြူးနေပြီတိတ်ကိုမှုေးတာပဲတိလားသမီးအပူလေးလိုက်သွားပါကွယ်စီသူကရှင်စောပွေလက်ကိုကန်၍ဆွဲခေါ်သည်လာစမ်းပါဟာနင်းစဝဲပွင့်ကလေးတွေကိုလိုက်ကြည့်စမ်းပါဟင်ငါးလက်တွေကစီသူရဲ့လက်ချောင်းတွေမှာမြေဆွေးရွှွငယ်များနဲ့ပေကျက်နေသဖြင့်ရှင်စောပွေလက်မောင်းမှာလည်းမြေကြီးတွေပေသွားသည်ထိုအခါမှပင်စီသူမျက်နှာကိုရှင်စောဖို့ကြည့်မိတော့၏ရှင်စောဖို့ရေလေသည်စီသူနင်းမျက်နှာမှာလည်းပေပွားလို့ဘာတွေလဲဟုတ်တာအခုပဲပေါင်းတင်မြေဆွလာခဲ့တာလေစီသူမျက်နှာမှာလည်းမြေစားရွှွန့်စားတွေပေကြံလျက်ရည်စရာဖြစ်နေသည်စီသူရေမင်းတို့စပယ်ပန်းလေးတွေကိုခူးပြီးရင်မဲမဲစီယူခဲ့ပါအောင်မဲမဲလေးကြည့်ပြရစီနော်ပွင့်ဦးပွင့်ပြားစပယ်ပန်းလေးတွေကိုဖျားတင်ရအောင်ဟုတ်လားကဲတမိလေးလိုက်သွားလေကွယ်ရှင်စောဘူးကမင်းကန်စီကိုတစ်ချက်လှမ်းကြည့်သေးသည်ကလေးငယ်တယောက်ရဲ့အကြည့်ကိုမင်းကန်စီမျက်နှာလွှဲထားသည်ရှေ့မှဖြတ်သွားကြသောကလေးနှစ်ယောက်တကားပေါက်စီရောက်တော့မှမင်းကန်စီတပ်ပြင်းချသည်သို့သောတကားဝမှနေ၍ရှင်စောဘူးလှမ်းပြောလိုက်တန်ကိုကြားရသည်တွင်မင်းကန်စီသည်လေးပင်စွာမှုတ်ထုတ်ခဲ့သောတပ်ပြင်းကိုချက်ချင်းလိုပင်အားယူ၍ရှိုက်သွင်းလိုက်ရပြန်၏မင်းကန်စီနေသားကြပြန်ဖြစ်သွားပြီလို့မပြောပါနဲ့နော်ရဲလီတွေလှော်ကားတွေတန်လေတွေရိတ်ခါလေးတွေပြီးတော့တိုက်စင်တွေစစ်မြင်းတွေစစ်မောင်းတန်တွေတဘိုးခရတန်တွေအဲမောင်းတော်တို့၏ချွင်ချွင်ရိုက်ခတ်တန်တွေလေးညို့တို့၏တုံခါတန်တွေမြားတန်တို့ရွှီရွှီပြန်တန်တန်တွေဟန်တာဝရီကောင်းငင်ဝဲမီးခိုးလုံးတွေကမဆေးစရန်မှိုင်းညိုနေသည်မြောင်မြပသိမ်မုတ်တမလကွန်ပြည်ဒေးပသွဲဒလဒေတာများချောင်းရုံးနှင့်မြည်ရည်ပြင်းများဝဲတိုက်လေတို့၏စစ်တကွန်အလံရောင်စုံများတလူလူလွင့်လျက်လကွန်အိမ်အဲမွန်ဒရာဘီးနွဲ့တမိန်ပြက်စလောက်ဖျားအဲပြက်ပုံဘော်ခွန်စသောအမည်နာမများသည်မိโกလျံမှခိုးရှက်တက်ပြန်လာသောမိโกလုံးများနှင့်ရေးချဲသောအမည်နာမများဖြစ်လာကြ၏ခမည်းတော်သူရှင်သည်ရာဇလန်နံကိုလက်မချသည်မရှိတော့နန်းတော်ရွှေဆောင်သည်စင်မူမင်းသူရဲကောင်းအမတ်များ၏စစ်ရေးတင်နေကဆွေးနွေးပွဲများနှင့်နင်းညံ့ညံ့စီကားလျက်ရှိသည်ဟန်တာဝရီနန်းမြို့တွင်မှစင်နှင်းကုတ်မြင်းဆောင်တို့တွင်အနာတရားရှိခဲ့ကြသောတိုက်စင်နှင့်စစ်မင်းများကိုကုသပေးဖို့အမှုတော်ထံသို့မ
မနေမနာဝင်ထွက်နေကြရသည်စီရေးပြကွင်းမြင်၌ခြေချင်းတက်တို့အချိန်ပြည့်ဓာရီလှန်ရေးလေ့ကျင့်နေကြရသည်မြင်းတီကျော်များလေးတီတော်စီတမန်များသည်စစ်မျက်နှာဒေသများ၌ရကန်းစင်တပ်မှလွန်ကလေးများနှင့်ခောက်တုံလူလာကူးတန်းနေကြရသည်အမတ်တိန်နှင့်မင်းကန်စီတို့သည်စီရေးတင်နေကားများကိုသူ့ရှင်နှင့်အတူတွက်ချက်စီမံရင်းညင်လေစာကိုစစ်ပွဲပြမြေပုံငယ်အနီး၌ပင်စားတော့ကြရသည်ကများသည်တိုက်စင်တို့အတွက်တေရီများကိုကျူချက်ကြရသည်တေတင်းကုန်များမှမီးဖိုကြီးများမှမီးမပြတ်ထိုးကြရသည်ဒဏ်ရာရစစ်သည်များကိုကုသပေးကြသည့်တမများမှသွေးစွန်းပေသည့်ဝစ်လုံကိုလဲလှယ်ရန်ပင်အချိန်မရနန်းတော်ပွဲသဘင်ဆောင်၌မိချောင်းဆောင်တဲ့လာချမ်းကျင်းအောင်တဲ့ပတ်တန်လက်ကွင်းတံများမှိန်ဖြော့တိုးတိတ်နေခြင်းတွင်နန်းဦးရည်မြင်တဲ့ခန္ဓာများကတုံများတိုက်တီစကန်များ၌မူတက်ဆွန်ထမ်းရွက်အသက်ကိုနှင့်ဆွေးဆွေးနေသောသွေးယောက်ျားကောင်တို့စွန့်ရည်စသောစကလုံးများလှိုင်နေသည်နန်းဦးဘုရားကျောင်းဆောင်ပြတ်သက်ဆောင်မဟုတ်မှကန္နာဂူရီတိုင်းနှင့်ဗုဒ္ဓမြတ်စွာရုပ်ပွားတော်ဆင်းရဲတော်များရှိမောက်တွင်မဟေတီမိဖုရားကြီးများအဆောင်ရမိဖုရားများကိုလောက်မောင်မများစစ်မှုအမတ်ကတော်များထုညစ်ပူဇော်ကြသောအမွေနှံသာကလပ်အိုများစီမီများဖျောင်းလင်းနိုင်များမြင့်ကြိုင်လောက်လင်းဖြာနေသည်မင်းမသူတို့၏ရွတ်ဖတ်ပူဇော်တန်များသည်အဆုံးသက်ဝဲတခုတည်းသောဆုတောင်းတန်ဖြင့်နေကုန်းချသွားကြသည်ဖျားတမီတော်မ၏အရှင်ခင်မို့သည်စစ်မြေတလင်းမှဘေးမတိရံမခအောင်ပွဲဆင်လျက်ပြန်လည်ရောက်ရှိလာရပါစေဖျားရွှေတိုင်ဆိုအမတ်ဝန်သည်သူရှင်ရာဇာတိတွေကစစ်အောင်ပွဲဆုလက်အဖြစ်သူရဲကောင်းများကိုချီးမြှောက်သောရွှေစာများပစိုးအုံများပဝါများဗန္နာယရနာများကိုစည်ရင်ပြုစုထုတ်ပေးရခြင်းဖြင့်မအားမလန့်နိုင်အောင်ရှိသည်ထိုချင်းရာအလုံး၏အချုပ်စကလုံးဝေါ်ဟာရာကတခုတည်းဖြစ်၏စစ်ပညာရန်သည်ပို၍သာစစ်စိတ်စစ်သွေးများဖြင့်တက်ကြွနေ၏သူ၏ကစားစရာများသည်ဓမြောင်လေးမြလွှာကအဲမောင်းများဖြင့်သာအတိဖြစ်၏တိုက်ကလားမြို့သားလကုံးအိမ်ကပညာရန်၏တကယ်စံပြသွေးရဲကောင်းကြီးဖြစ်သည်နဘလူးစစ်တီတော်ဟုပညာရန်ကလကုံးအိမ်ကိုတလီတစားခေါ်ပေါ်သည်တမိန်စီသူကပန်းမှန်စိုက်ပျိုးခြင်း၌မွေးလျော်ခဲ့ရင်မှပင်ကျမ်းမာရေးချို့တဲခဲ့သည်စီသူ၏နူးညံ့သောအပြုံးမျက်နှာသည်အမြဲလိုဖြူရောဖြော့တော်နေသည်ရှင်စောဖို့အတွက်မူစီသူသည်ခင်မင်းနုလုပ်ပွဲအကောင်းဆုံးသောတကူတီသောကစားပေါ်တငယ်ချင်းအဖြစ်မှသည်ပွင့်လင်းရင်းနှီးစွာအားထားတိုင်ပင်ပေါ်ရသည့်မိတ်ဆွေကောင်တစ်ယောက်ပင်စီသူသည်ရှင်စောဖို့ပြောသမျှတို့ကိုစိတ်ရှည်စွာနားထောင်ပေးတတ်ပြီးလိုက်လျောသိခံတတ်သူလည်းဖြစ်လေသည်ရှင်စောဖို့ကိုယ်တိုင်ကဟန်တာဝတီကောင်းကင်နှင့်စစ်ပွဲ၏မိโกလုံးများပုံမထူထက်ဆိုင်းညိုလာသည်နှင့်အမျှထိုကောင်းကင်၏အောက်ဟန်တာဝတီနန်းတော်ထဲမှမူအလှဆုံးသောပန်းတပွင့်သည်ဖူးရမှငုံအားပွင့်ဝေလာ၏ဆန့်ကျင်ဘက်နှစ်ခုတို့တပြိုင်တည်းဖြစ်ထွန်းနေသည်တမိန်စီသူသည်ရခင်ကလိုစပယ်နှင့်ဇုံရုံများစိုက်ဖို့ရှင်စောဖို့ကိုလာမခေါ်တော့ပဲမွေပြန့်နေရသောနှင်းစီပွင့်များကိုခူကရှင်စောဖို့တန်လာပို့တတ်သည်ပန်းလာပို့သောအခါများတွင်လည်းစီသူသည်မျက်နှာကိုအောင့်ငုံထားတတ်သည်ရှင်စောဖို့ကိုစစ်စစ်မကြည့်ရသလိုမျက်လွှာချရင်ဖြင့်မတိမတာခိုးကြည့်တတ်သည်အဖို့နှင်းစီပန်းတွေကတိတ်လှတာပဲဒါပေမဲ့သတိထားခိုင်တော့အဖို့လက်ချောင်းလေးတွေဆူဆူမှဆိုးလို့ဟုပြောတတ်၏ထို့နောက်ပြန်စကားကိုမဆောင်ပဲငါလေအဖို့တို့သစင်တွေပြိုးထားတယ်ပွင့်တော်မယ်အဲ့ဒီတော့မှလာပေးမယ်နော်ဟုဆိုကလှည့်ထွက်သွားသည်ထိုအခါမျိုးတွင်ဖြော့တော်သောစီသူ၏မျက်နှာပြန်၌သွေးရောင်နေငယ်လျှမ်းနေတတ်သည်ဟုရှင်စောဖို့ထင်မိလေသည်ပန်းပေါင်းစီမွေကိုငွေခွက်ဖြင့်ထည့်ယူလာသောအခါများတွင်လည်းအဖို့ရဲ့အစင်တင်လိုက်တာအဖို့ခေါင်းလျှော်ပြီးကစားမဟုတ်လားဟောဒီမှာပန်းပေါင်းစီမွေဒါပေမဲ့ဟာအဖို့ရဲ့စပင်တွေကတထွေးကြီးနတ်မောင်ကြီးအလိုလိုကိုမှွှင်းနေပြီးသားဆိုတော့ငါပန်းပေါင်းစီကိုသုံးဖို့တော့မလိုတော့ပါဘူးဟာဟုပြောတတ်ပြန်သည်ပြီးတော့ဖားလျောက်ဝဲဝဲခင်းဖြန့်ထားသောစပင်တွေကိုငေးမောကြည့်ရင်အဖို့ရဲ့နင်သိလှတာပဲဟုပြောကငါသွားတော့မယ်ဟုပြုံးစားကြီးထပြန်သွားတတ်လေသည်ကျင်းမုံပင်ရွှေဝဲမမဲစရုံးထုံးပေးသည်ကိုခံယူရင်းစီသူအကြောင်းကိုမမဲအားပြောပြသောအခါမမဲကပြုံးသည်သမီးလေးကတကယ်လဲလှတာကိုကွဲဟုဆိုသည်သို့သောမမဲပြုံးသည်လေတုပ်တွင်လွင့်ပြေသွားသောတိမ်မြင့်စားတစ်ခုလိုချက်ချင်းပြေသွားပြီမင်းမသားရဲ့လှဟာစွတရေကောင်းတွေတော့တန်မိုးကင်းမဲ့နေတတ်တဲ့သမီးရဲ့သူတို့ဖို့မိမလာလေးတယောက်တစ်ချက်ပြုံးလိုက်လို့
တရက်ဆွဲဖွေးဖွေးကလေးဝင်းကနေလက်သွားတာဟာသူတို့ရဲ့ဒိုင်းလွှားနဲ့လှန်များပေါ်မှာနေရောက်တဲ့ချက်ဟက်လိုက်လို့လင်းကနေဖြစ်သွားတာတော့စက်တည်ရှိရလို့မထင်ကြပါဘူးခွဲဟုတိုးတိမ်စွာပြောလေသည်အပူလေးနားလေလိုက်ပါရဲ့မေမေရဲ့ဟုရှင်စောဖို့စိတ်ထဲမှပြန်ပြောလိုက်သည်တင်တောင်တက်စတုံးတွင်ရွှေကြော့ဆွလျက်ရွှေချင်းခက်ပဝါချုံလျက်တောက်ပစွာလှနေသောမေမေတယောက်ခမီးတော်သူ့ရှင်အမေအောင်တွင်တင့်တင့်ကငိုကြွေးခဲ့ရသည့်မြင်ကွင်းကိုရှင်စောဖို့မေးပြောက်၍မရမင်းယောက်ျားကြီးတွေ၏စစ်တမ်းများကြားမှာပင်ရှင်စောဖို့သည်မင်းမသားတို့၏လှိုက်လဲသောရင်တွင်စကားများကိုလည်းနားထောင်ခွင့်ရခဲ့သည်အကြီးတော်တလမဲတော်ကအလိုက်လေးဆုံးအသေးထန်ဆုံးနဲ့အပွင့်လင်းဆုံးပြောတတ်သူပင်ချစ်ခင်ချင်နာမှုနဲ့တန်ရောစဉ်မျက်နှာမှုနဲ့ဆန္ဒခြင်းတရားတွေအတွက်သူတို့မင်းယောက်ျားတွေရဲ့နှလုံးထဲမှာနေစရာမရှိတော့ဘူးဖုံးလက်ယုံအာနာကိုသာအချိန်ပြည့်တွေးတော့ခံစားနေကြတဲ့သူတို့ရဲ့နှလုံးသားတွေဟာမီးတောင်ပေါက်ကွဲပြီးကျလာတဲ့ချော့ရီချော်မြုပ်တွေအေးခဲပြီးမာကျောသွားတဲ့ချော်ခဲတွေလိုဖြစ်နေကြပြီအပူလေးရဲ့အကြီးတော်တလက်မဲတော်သည်စကားပြောကောင်းသလိုစိတ်ဆက်သူလည်းဖြစ်၏ဟဲ့ခမီးတော်သူ့ရှင်လားအမားကျော်ဆုံးချော်ခဲကြီးလေသူ့အကြောင်းကိုအကြီးတော်ကဦးကြီးချေကစားတိတယ်သူဟာပင်ကိုရတော့မဟုတ်မကန်ဆက်ဆက်ကျဲပဲဒါပေမဲ့မဟာစီမဟာသွေးကြောင့်ပဲလားသူ့ကိုကစိတ်ချမ်းကိုချမ်းမှုပဲလားမသိဘူးသူရှင်ဟာလူစစ်စစ်ကနတ်ဘလူးဖြစ်သွားတယ်ပြီးတော့အေးတစ္ဆာတရားဆိုတာလေသူနဲ့သူ့ရဲ့လူစမ်းကောင်းတွေအကြားမှာပဲရှိချင်းရှိမယ်စတိမယာတွေပေါ်မှာတော့သူဟာလုံးလုံးကြီးကိုတစ္ဆာမဲ့တဲ့ယောက်ျားတစ်ယောက်ခမီတော်နဲ့အကြီးတော်တလမဲတော်တို့မှာငယ်စဉ်ကပင်နန်းရင်း၌ကစားပေါ်ကစားဘက်တငယ်ချင်းများဖြစ်ခဲ့ကြပြီးအရွယ်ရောက်လာသောခါတွင်လည်းအပြန်အလှန်ချစ်ခင်ဆုံးမကြသည်ဟုရှင်စောဖို့သိရ၏ထို့ပြင်အကြီးတော်သည်ခမီးတော်၏ငယ်ချစ်ဦးအပူလေးရဲ့မှတ်ထားဘရင်ဧကရမင်းယောက်ျားကြီးတွေဆိုတာသူတို့ရဲ့ကမ္ဘာလောကကိုဖုံးလက်ယုံအာနာစစ်အောင်ပွဲတွေနဲ့ပဲတိဆောက်တတ်တယ်ဇနီးမယားတမိသားတို့ပေါ်ချစ်ခင်ကျင်နာရမယ်သိကြတာမဟုတ်ဘူးသူတို့ကမာကျော်ခတ်တန်တဲ့နှလုံးသားကိုပဲဂုံယူတတ်တယ်တိမ်မွေနူးညံ့ခြင်းကိုပြော့ညံ့ခြင်းလို့မြင်တတ်ကြတယ်အကြီးတော်ဘာကြောင့်နာနာကြီးစီဖြင့်ဤမြပြင်းထန်သောစကလုံးတို့ကိုသုံးနေရတယ်လေဟုမေမေအားမေးကြည့်မိ၏မေမေကခေါင်းကိုအသာရရမ်းရင်းပြောပြသည်တလမဲတော်နာကြီးမယ်ဆိုရင်လည်းနာကြီးစရာပဲသမီးရဲ့အမှန်တော့သူ့ရှင်ရဲ့ပွင့်ဦးချစ်ကိုရခဲ့တာသူပါဘိုးတော်မေးတရားကြီးကိုတော်လန်အားခံပြီးသူ့ရှင်ဟာတလမဲတော်ကိုဆင်းနဲ့ခိုးပြေးခဲ့သေးတာကလားဒါပေမဲ့တလမဲတော်နှလုံးကြေကွဲခဲ့ရတယ်ဘာဖြစ်လို့လဲမေမေတမိန်ပြဲစာကိုမြောင်းမြစာခန့်အပ်တယ်တီလဝကိုပသိမ်စာခန့်အပ်တဲ့အောင်ပွဲတွေပြီးမှသူ့ရှင်ဟာမွေမနိတ်ကိုလည်းပီးယားရာစာဒေဝီပွဲနဲ့မိဖုရားမြောက်ခဲ့တယ်လေမွေမနိတ်အော်တိကုံစံတော်ရှင်မှာဖျားဖူးပြီးအပြန်တွေ့ခဲ့တဲ့ဆိုတဲ့မပြည့်ငယ်ရဲ့မယားဆိုတာလားမေမေဟုတ်တယ်တလမဲတော်နဲ့ချစ်ခင်ကျင်နာစမှာပဲသူ့ရှင်ဟာမွေမနိတ်ကိုကောက်ခဲ့တာအခုပီးယားရာစာဒေဝီပွဲအပ်နေပြီးအဆောင်ရောင်ကြီးစွာပြီးမြှောက်စားထားတော့တလမဲတော်ဘလို့ခန်းစားရမလဲတွေးကြည့်ပေါ်သမီးရဲ့ခမီးတော်သည်လူမဟုတ်နတ်ဘလူးဖြစ်သည်ဟုအကြီးတော်ပြောသည်ကိုရှင်စောဖို့သဘောပေါက်မိသည်အကြီးတော်တနာပါရင်တော့မေမေအေးပေါ့ကွယ်တလမဲတော်ဟာစိတ်လိမ်အင်မတန်ကြီးတာသူ့စိတ်ဟာအတင်းဆုံးဆွေးညှိထားတဲ့မိချောင်းစောင်းကြိုးတစ်ချောင်းလိုတင်းတင်းမြည်နေတာအဲ့ဒီလိုတင်းလို့ရင်လဲထောက်ခနဲ့ပြတ်တတ်တယ်သမီးရဲ့မေမေဥပမာသည်အသိဉာဏ်ဝဲထင်းထင်းပေါ်လာ၏အထင်းတော်မိနဲ့မိတင်တို့ညင်ဝရံတွင်ဆိုကြတီးကြရာ၌မိတင်တီးသောမိချောင်းဆောင်ကိုမြင်အောင်လာသည်တင်းတင်းမြည်နေသောစောင်းကြိုးကိုမိတင်သည်ရော့ရော့ချပေးရလေသည်တင်းလွန်ထားရင်လဲထောင်းခနဲ့ပြတ်တတ်တယ်တဲ့မေမေစကားအောင်နားထောင်ရင်ရင်ထဲမှာကြောက်သွားမိလေသည်ရွှေသူရိုးစီကီဝါလဲဝဲရှိမီလျံပရှေးကားအတိတ်တစိတ်ခန့်နှင့်ဒီပုံနဲ့ခင်းလင်လဲချစ်ချင်းမပြိုင်ရှုံးတဲ့နိုင်ကိုမီးပြိုင်ရင်ငုတ်သွေးလူများစုပ်ပါဘူးတမုတ်ထဲမှာအုတ်ခဲလိုနစ်လိုနေပါမယ်အထင်းတော်မိတင်ကတေးချင်းကိုညီးဆိုရင်မိချောင်းဆောင်ကြိုးကိုလက်ပြားဖြင့်ခတ်လာ၏ရှေ့မောက်တွင်ပန်းချင်းတစ်ခုရှိသည်ပန်းချင်းထဲမှသဇင်ပန်းများသည်ကနုတ်များနှင့်အကွေ့ကွေ့အငတ်ငိုက်ရှက်လင်းလျက်ထိုသဇင်ပန်းများအကြားတွင်ပါလာသော
တစုံတစ်ခုသောအရာကိုရှင်းစောဖို့လှမ်းမကန်ရဲမယူရဲရှိနေသည်မထိမကန်ရဘဲနဲ့ထိုအရာကိုသိနေ၏ရှင်းစောဖို့သာမကမိနဲလဲသိသည်မိတင်လဲသိသည်သစင်းတွေဝင်နေသောပန်းချင်းထဲမှာတဝန်လာတစ်ခုရှိ၏ဝိုင်းဆက်သောလေရင်များကိုဟိုးတဝါမြင်ရ၏တဝန်ချက်ကိုဖြူလွှာသောပိုးကြီးဖြင့်ရစ်ပတ်ထားသည်ချစ်ချင်းမပြိုင်ရှုံးနေနိုင်ကိုမီးပြရင်ငုတ်သွေးလူများစုပ်ပါဘူးတမုတ်ထဲမှာအုတ်ခဲလိုနစ်လိုနေပါမယ်တဲ့တခင်မလေးရဲ့ဘလောက်လှတဲ့စာလေးလဲနော်ဒါပေမဲ့ဟောဒီသစင်ပန်းချင်းတွေကတဝန်လာလေးပေါ်မှာရေးထားတဲ့စကားလုံးတွေကအဲ့ဒီဒီထက်ပိုပြီးလှမှာသိရလားအိုးမီနဲနော်ရှက်သွေးဖြာသွားသောဘားပြင်တွေကိုအตาရလက်ချောင်းများနဲ့ကာကွယ်လိုက်မိ၏အော်ကြည်စံတခင်မလေးမျက်နှာပေါ်မှာနှင်းစင်နုသွေးရောင်လေးဖြတ်သွားတယ်အဲ့ဒါဘာလဲသိလားနှလုံးသွေးရနဲ့အယောင်ဟက်လိုက်တာနှလုံးသွေးရအနီရောင်လေးအိုးလို့ပြောလိုက်ချိန်မှာနှင်းစင်နုသွေးဖြစ်သွားတာနှင်းစင်နုသွေးရဲ့အထိပ္ပယ်ကရှက်လာပါတဲ့အမောင်ရဲ့တဲ့မိတင်တော့ကြည်စံမိတင်မကြည့်ပါဘူးအပူလေးတခင်မရဲ့ရှက်စနိုအဲ့ဒီဘားပင်လေးကိုစိုက်ကြည့်နေမဲ့သူကတမိန်စီသူပါကြည့်နော်အပူရှက်လာပြီငိုလိုက်မှတိလားငိုရင်လဲချော့မဲ့သူရှိပါတော့အချစ်ရဲ့လှိုက်လဲမှုကြောင့်စိတ်ထွက်လာတဲ့မျက်ရည်ဦးလေးတွေဟာပလဲလုံးလေးတွေတဲ့တမိန်စီသူကိုရော်လေးကအပူလေးရဲ့အဲ့ဒီချစ်မျက်ရည်ပလဲလုံးလေးတွေကိုကုန်းတီးပြီးသူ့ရင်မှာဆွဲထားမှတိလားမိတင်နဲ့မိနေတို့ကိုဘာမှပြန်မပြောနိုင်တော့တမိန်စီသူပို့လိုက်သောသစင်ပန်းချင်းနဲ့ချစ်သူဝန်ကလည်းသူတို့နှစ်ယောက်၏ကြည်စဲစကားများအတွက်အထင်ရှားတာရကဖြစ်နေသည်နှင်းစီနီနီရဲတွေကိုပို့တက်သောတမိန်စီသူထံမှတနေသောအခါဤသို့သောတဝင်းမျိုးရောက်လာမည်ဟုမျှော်လင့်ထားပြီးဖြစ်တော်လေတကယ်တမ်းလက်ခံရပြီးဆိုသောအခါရှင်တွေဖိုးနေ၏ပိုးကြီးပြူရစ်ပတ်ထားသောတဝင်းကိုလှမ်းမယူရဲဟန်တာဝရီနန်းတော်မှာဖြင့်အလိုက်ဖက်ဆုံးချက်တည်ရဲ့ရှိဆုံးချစ်သူမောင်နှံနေပဲကိုတော်လေးစီသူဟာသူ့ရှင်မင်းတရားကြီးရဲ့တူတော်တားတော်တွေထဲမှာစိတ်နှလုံးအမြင့်မြတ်ဆုံးအတည်ဉာဏ်ဆုံးမင်းယောက်ျားမိနဲနဲ့မိတင်တို့အထိုင်ဖောက်ညီနေကြသည်စစ်နဲ့တစစ်အောင်မြင်ရင်ဓားတွေသွေးလှန့်နေချွန်မြားတွေတနေကြတဲ့ကြဲကြဲရရန်ကြီးတွေကြားမှာကိုတော်လေးစီသူဟာတိတ်ခါအရှိဆုံးမင်းသားလေးအမေမိနဲရဲ့အေးစိတ်တည်ငြိမ်ပေမဲ့တကယ်လိုအပ်ရင်လေကိုတော်လေးဟာဓားဆွဲပြီးရှေ့ကထွက်ရဲသူပါနော်လူရည်လူတွေတိတတ်တဲ့အမတ်တင်ကပြောဘူးတယ်စေးညီလာခံတချို့မှာတမိန်စီသူတက်ချက်ပြတဲ့တင်င်္ဂတွေဟာအကွက်စီလာတယ်တဲ့နှလုံးရည်နဲ့စစ်တိုက်တတ်သူဆိုတာရှားတယ်တဲ့အဲ့ဒီရှားပပထဲမှာတမိန်စီသူဟာရှေ့ဆုံးဟာအပါဝင်တဲ့ဟုတ်လားကိုတော်လေးကစေးညီလာခံတက်တဲ့လားအသက်22နှစ်ရှိပြီလေသူ့ရှင်မင်းတရားကအရွယ်ရောက်ပြီးမင်းသားတွေကိုသူ့စီရင်ညီလာခံခန့်ပါတယ်မခေါ်ပဲနေမလားလို့အလိုတော်မိတင်ရဲ့အချင်းကလာတွေကရက်တက်နေတာမှမဟုတ်ပဲတို့များအပူလေးသခင်မတော်တက်တော်20ရှိပြီရောဟုတ်ပါရဲ့တော့ဟန်တာဝရီတလွားစစ်တမ်းတွေစုလွန်းလို့မိမိပြောက်ပြောက်ရှိနေတာအချိန်တွေများကုန်တယ်လိုက်တာဟုတ်ပါရဲ့သခင်မလေးတောင်အသက်20ရှိနေပြီအေးလေကိုရောစီသူက22အပူလေးသခင်မ20ကိုင်းဘလောက်လိုက်ဖက်တင့်တယ်တလဲလို့အိုးတော်ကြတော့မျက်နှာတစ်ပြင်လုံးထူပူနီးမြန်းခန်းစားရကခက်ဆောင်ဆောင်အော်လိုက်တော့မှမိနဲနဲ့မိတင်တို့တိတ်သွား၏သို့သောမျက်နှာများကပြုံးစီစီတိတ်ဆိတ်မှုအခိုက်တန်လေးဝဲတမိန်စီသူ၏အသွင်ကအာယုံ၌ရစ်တည်ရွယ်ဝဲထင်လာ၏မျက်ခုံးမွေထူထူအသားဖြူဖြူစိတ်ဆက်သောနှကန်းတက်ရစွာထုံးပွေသောရှောင်းနှင့်ဖြူဆွတ်သောခေါင်းမောင်းပဝါအကျဉ်းသားရဲ့အမြဲတမ်းနေတဲ့ပြုံးရောင်မျက်လုံးများအော်တခုတင်မို့ရှိပါသေးတကောအပူလေးသခင်မဘာလေးမိနေညနေရီမှာကိုတော်လေးစီသူကလာခဲ့ပြရစေတဲ့သစင်ပန်းချင်းလာပေါ်တဲ့မင်းလူလင်လေးကိုမှားလိုက်ပါတယ်ဘာမှပြန်မပြောမီဖိုနေသောရင်သည်လှိုက်ခနဲဖြစ်သွား၏ငယ်စဉ်ကလေးဘဝကစားပေါ်ကစားဘက်စပယ်ယုံကလေးတွေအတူစိုက်ပေါ်စိုက်ဖက်ညနာမှာမြေဆွေးနဲ့ရွှွန့်ဆွေးတွေပြည့်ကျန်နေတတ်သောတငယ်ချင်းအခုတော့ချစ်ခွင်တဝင်လာနဲ့သစင်ပန်းတို့ကိုတည်ဆောင်လာသည့်ပန်းချင်းသူပို့လာကြပြီညနေဆိုရင်သူကိုယ်တိုင်လာမယ်တဲ့